အားလုံးပဲမင်္ဂလာပါကျွန်တော်ဒီ web development channel ကဗီဒီယိုကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီခေါက်မှာကျွန်တော်course လဲဆိုတော့ CSS course ပေါ့နော် CSS course မှာပထမဆုံးအပိုင်းဖြစ်နေတဲ့ introduction အကြောင်းကိုကျွန်တော်ပြပြပါမယ်အဲ့တော့ introduction မှာကျွန်တော်ဘာတွေပါမလဲဆိုလို့ရှိရင်ဒီ CSS ရဲ့ CSS style ပေါ့နော် CSS ရေးပုံရေးနည်း style ၃မျိုးရှိတယ်အဲ့ဒီအကြောင်းပြပြပါမယ်ပြီးလို့ရှိရင်ကျွန်တော်ကCSS ရဲ့ selector ပေါ့နော် selector ဘယ်လိုCSS မှာ selector နဲ့ဘယ်လိုဖမ်းခေါ်ပြီးတော့ရေးပါမလဲဆိုတဲ့အကြောင်းကျွန်တော်ပြပြပါမယ်အဲ့တော့မပြောခင်ကျွန်တော်ကလောလောဆယ်အရင်ဆုံးကျွန်တော်ရဲ့ project file folder တစ်ခုအရင်ဆောက်မယ်ပေါ့နော်အဲ့တော့ကျွန်တော် desktop မှာပါပဲfolder တစ်ခုတစ်ဆောက်မယ်အဲ့ဒါကိုကျွန်တော် CSS course ဆိုပြီးကျွန်တော်နာမည်ပေးလိုက်မယ်ပေါ့နော်ဒါကြောင့်အဲ့ကောင်ဖွင့်လိုက်မယ်ဖွင့်ပြီးလို့ရှိရင်ဒီထဲမှာကျွန်တော်နောက်ထပ် folder 3ခုဆောက်မယ်ပထမတစ်ခုက CSS နောက်တစ်ခုက images sorry နောက်တစ်ခုက GS ပေါ့နော်အဲ့တော့3ခုဆောက်မယ်ဆောက်ပြီးလို့ရှိရင်ကျွန်တော်ဒီကောက်ကိုဒီ folder ကိုပေါ့နော်ဒီ folder ကိုကျွန်တော်ကVisual Studio Code မှာတက်ဖွင့်မယ်အဲ့တော့ဘယ်လိုဖွင့်မလဲဆိုလို့ရှိရင်ကျွန်တော်ကshift ကို key your right click ထောက်ဟုတ်နော်အဲ့ကြောင့်ရှင်ဒီမှာ open PowerShell window here ဆိုတာပေါ်လာလိမ့်မယ်ကျွန်တော်အဲ့ဒါကိုဖွင့်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်အဲ့ကောင်မှာ code space ပြီး dot ဆိုပြီးတော့နှိပ်လိုက်ရင်ဒီ folder ကကျွန်တော်က Visual Studio Code မှာပွင့်လာလိမ့်မယ်ပြီးလို့ရှိရင်ကျွန်တော်ကဒီကောင်ကိုပြန်ဖြတ်လို့ရပြီဒါမလို့တော့ဘူးပေါ့နော်အဲ့တော့ကျွန်တော် CSS file ပေါ့နော် CSS အကြောင်းသင်ပြီဆိုတော့ကျွန်တော်အရင်ဆုံး HTML file တစ်ခုသစ်ဆောင်မယ် index.html ဆိုပြီးကျွန်တော်အသစ်ဆောင်မယ်အဲ့မှာကျွန်တော်က HTML file ဆိုပြီးကျွန်တော်ရေးလိုက်မယ်ဒီအကြောင်းတွေကျွန်တော်မပြောတော့ဘူး HTML course မှာကျွန်တော်ပြောပြီးသားပြီပေါ့နော်ဒီအကြောင်းတွေကျွန်တော်ထပ်ပြီးမပြောတော့ဘူးဒီမှာကျွန်တော်က CSS introduction ဆိုပြီးကျွန်တော်စလိုက် okay CSS ရေးတော့မယ်ဆိုလို့ရှိရင်ကျွန်တော် CSS ကိုစရေးတော့မယ်ဆိုလို့ရှိရင် CSS ရေးပုံရေးနည်း style ပေါ့နော်၃မျိုးရှိရဆိုတော့ကျွန်တော်သိထားရမယ်ဘာတွေလဲဆိုလို့ရှိရင်ပထမတစ်ခုဒီကျွန်တော်ကinline CSS လို့ခေါ်တယ်ဒုတိယတစ်ခုဒီ internal CSS လို့ခေါ်တယ်တတိယတစ်ခုဒီ external CSS လို့ခေါ်တယ်ရေးပုံ CSS style ရေးပုံတွေ၃မျိုးရှိတယ်ပြန်ပြောရရင် inline CSS ရှိတယ် internal CSS ရှိတယ် external CSS ရှိတယ်အဲ့တော့တစ်ခုချင်းစီပြန်ရှင်းရရင် inline CSS ဒီကျွန်တော်ဘယ်လိုမျိုးရေးတာဆိုရင်ကျွန်တော်ဒီကောင် check comment ပေးလိုက်မယ်โอเค inline CSS ကြီးကျွန်တော်ဘယ်လိုမျိုးရေးတာလဲဆိုလို့ရှိရင်ကျွန်တော်ကအမှptet ပေါ့နော်ကျွန်တော် ptet တစ်ခု sorry h1 ဆိုတော့ကောင်းမယ်အဲ့ဒါတက်တစ်ခုစောက်လိုက်တယ်ကျွန်တော်ဒီမှာ CSS course ဆိုပြီးကျွန်တော်ရေးလိုက်တယ်ပေါ့နော်အဲ့ဒီကောင်ကိုကျွန်တော်ကဒါ run မယ်ပေါ့နော် run မယ်ဆိုလို့ရှိရင်ကျွန်တော်ပုံမှန် run တယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ CSS course ဒီ index.html ကိုကျွန်တော် double click ပေါ့နော်နှိပ်လိုက်ရှင်ကျွန်တော် run သွားတယ်ကျွန်တော်ဒီမှာတော့ Visual Studio Code မှာကျွန်တော်ကlive server expression ထည့်ထားဆိုတော့ဒါနဲ့ဒီလို run လိုက်ပါမယ် okay ဒါကြီးကျွန်တော်ကကျွန်တော် run လိုက်တဲ့ CSS course ပေါ့နော် CSS course အဲ့တော့အဲ့ကောင်ကိုကျွန်တော်ကsorry HTML code ပေါ့နော် HTML header code အဲ့ကောင်ကျွန်တော် CSS ထည့်မယ် CSS ထည့်မယ်ဆိုရင်ပထမဆုံးကျွန်တော်ဘာနဲ့ထည့်မလဲဆိုရင် inline CSS နဲ့ကျွန်တော်ထည့်ပြမယ်အဲ့တော့ inline CSS ကိုကျွန်တော်ဒီထဲမှာ tag element ထဲမှာပေါ့နော် element ရဲ့ tag ထဲမှာကျွန်တော် attribute အနေနဲ့ style ဆိုတဲ့ attribute ကျွန်တော်ရေးမယ်ပြီးလို့ရှိရင်ကျွန်တော်ဘာထည့်မလဲဆိုရင် CSS code အဲ့မှာစပြီးရိုက်လို့ရပြီအဲ့မှာကျွန်တော်က COL က color ဆိုပြီးတော့ကျွန်တော်က red ဆိုပြီးတော့ကျွန်တော်ရေးလိုက်ဟုတ်ပြီနော်အဲ့တော့ဒီမှာသူက CSS code အနေနဲ့အနီအောင်ဝင်သွားတယ်ဒါဒီကျွန်တော်က inline CSS နဲ့ရေးတယ်ဆက်ရေးရင်နောက်မှာကျွန်တော်ကဒီနောက်မှာကျွန်တော် background color ကျွန်တော်ကဒီမှာ black ဆိုပြီးတော့ကျွန်တော်ထည့်လို့ရတယ်ဟုတ်ပြီနော်ထည့်လို့ရတယ်အဲ့မှာကျွန်တော်က width တွေwidth တွေကျွန်တော်ကwidth တွေကျွန်တော်ကခြုံလို့ရတယ်ဟုတ်ပြီနော် height တွေကျွန်တော်ကထည့်လို့ရတယ်ဟုတ်ပြီနော်အဲ့တော့ဒီလိုရေးဖို့ရေးနေဒီဒါဒီကျွန်တော်ကဘာလို့ခေါ်လဲဆိုလို့ရှိရင် inline CSS လို့ခေါ်တယ်ဟုတ်ပြီနော်ဒါဒီကျွန်တော် inline CSS လို့ခေါ်တယ်အဲ့တော့ဒါဒီတစ်ခုပြီးသွားပြီဟုတ်ပြီနော်အဲ့တော့နောက်တစ်ခုကျွန်တော်ထည့်ရေးရမယ်နောက်တစ်ခုဒီကျွန်တော်က internal CSS တွေကျွန်တော်ကဘယ်လိုရေးမလဲဆိုလို့ရှိရင်ကျွန်တော်ဒီ header ပေါ့နော် header အတွင်းထဲမှာကျွန်တော်က style ဆိုပြီးတော့တက်တစ်ခုနဲ့ကျွန်တော်ကလာရေးမယ်အဲ့ဒီတော့ကျွန်တော်ကဒီကောင်ကိုကျွန်တော်sorry ဒီမှာကျွန်တော်က element နောက်တစ်ခုထည့်ဆောင်မယ်ဒီကောင်ကျွန်တော် h2 ဆိုပြီးစောက်လိုက်ဟုတ်ပြီနော် h2 မှာကျွန်တော်ကဒီမှာကျွန်တော်က internal CSS ဆိုပြီးကျွန်တော်ရေးလိုက်မယ်အဲ့တော့ဒီမှာ internal CSS ပေါ့နော်
အဲ့ဒီကောင်ကိုကျွန်တော်ခုနလိုပဲ color ပေးမယ် background ပေးမယ် width ပေးမယ်ပေါ့နော်အဲ့တော့ဒီကောင်ကိုကျွန်တော်ပြင်မှာဖြစ်တဲ့အတွက်ဒီထဲမှာကျွန်တော်ကလာမရေးတော့ဘူးလာရေး inline CSS internet CSS ဒီထဲမှာရေးတာဖြစ်တဲ့အတွက်ဘယ်ကောင်ပြင်နေတာဆိုကျွန်တော်ဒီ h2 ကိုပြင်နေတာအဲ့တော့ဒီမှာကျွန်တော်ကလှမ်းခေါ်မယ် h2 ဟုတ်ပြီနော် h2 လှမ်းခေါ်ပြီးရင်တုံကွင်းတစ်ခါတည်းလာဟုတ်ပြီနော်ဒါဒီကျွန်တော်က CSS code ဟုတ်ပြီနော်သူရဲ့ slider လာမယ် slider ဒီ h2 slider ကြောင့်ကျွန်တော်ပြီးရင်ထပ်ပြောပြရမယ်လောလောဆယ်ဒီလိုပဲခဏမှတ်ထားလိုက် header ကျွန်တော်ပြင်ကျင်တဲ့တက်ကိုကျွန်တော်ဒီမှာလာပြီးတော့ခေါ်ရေးရအောင်ဟုတ်ပြီနော် h2 ဆိုရင် h2 h1 ဆိုရင် h1 ဟုတ်ပြီနော် p ဆိုရင် p ပေါ့နော်ဒီမှာတစ်ခါကျွန်တော်လာခေါ်ရေးမယ်အဲ့မှာကျွန်တော်က color ထည့်မယ် color ကိုကျွန်တော်က blue ဆိုပြီးတော့ကျွန်တော်ပေးလိုက်မယ်ရောက်ရှိဒီမှာသူ color ပြအောင်ပြောင်းအောင်ဟုတ်ပြီနော်အဲ့မှာကျွန်တော်က background color change ကျွန်တော်ဒီအနောက်မှာဆက်မရေးပါဘူးဘာလုပ်မလဲဆိုရင် enter ခေါက်မယ်ဒါသူ့ရဲ့ coding structure sorry ကုတ်ပေါ့နော် clean ကုတ်ဖြစ်အောင်ကျွန်တော်ဒီလိုနောက်ကနေဆက်မရေးမယ်နဲ့တချောင်းဆင်းမယ်ပြီးလို့ရှိရင်ကျွန်တော်က background color ခုနအတိုင်းပဲထည့်မယ်မထည့်မလဲဆိုလို့ရှိရင်ကျွန်တော်က yellow ဆိုပြီးကျွန်တော်ထည့်လိုက်မယ်ဟုတ်ပြီနော်အားကြောင့်ဒါပြီးရင်ကျွန်တော်ခုနအတိုင်းပဲ width ချုံမယ် width ကိုကျွန်တော် 25% ထားပေးမယ် okay အဲ့တော့ဒီ CSS code တွေအသေးစိတ်ကိုတော့ကျွန်တော်နောက်သင်ခန်းစာတွေမှာကျွန်တော်အသေးစိတ်ပြောပြပါမယ်လောလောဆယ်ကတော့ဒီမှာ introduction ဖြစ်တဲ့အတွက်ဒီ CSS ကိုကျွန်တော်ဒီလိုရေးလို့ရတယ်ဆိုတဲ့အကြောင်းကျွန်တော်ပြောပြတာဖြစ်ပါတယ်လောလောဆယ်ဒီတိုင်းလေးခဏလိုက်မှတ်ထားပါမသိစရာအကြောင်းတော့မရှိပါဘူးဒီရှင်းလေးပေါ့နော်သူရဲ့ဒီကောင်လေးတွေ color ဆိုရင် color ပြောင်းသွားတယ် background color ဆိုရင် background color ပြောင်းသွားတယ် width ဆိုရင် width change သွားတယ်ပေါ့နော်ဒါပါပဲအဲ့တော့ထူးထူးဆန်းဆန်း CSS code မပါသေးဘူးပေါ့နော်အဲ့လိုပါခဲ့ရရှိရင်ခဏတော့ဒီတိုင်းလေးပဲမှတ်ထားပြီပေါ့နော် okay အဲ့တော့နောက်တစ်ခုဒီကျွန်တော်ဗာလဲဆိုလို့ရှိရင် external CSS ဒီကျွန်တော်ကသူ့ကိုနောက်ထပ် link တစ်ခုတက်တက်ချိတ်ပေးရတယ်CSS file အနေနဲ့ပေါ့နော် CSS file အနေနဲ့ရေးပြီးတော့ဒီ HTML file မှာ link လာချိတ်ပေးရတယ်အဲ့တော့ကျွန်တော်ကဒီ CSS ဆိုတဲ့ folder ထဲမှာကျွန်တော်က file တစ်ခုစောင့်မယ်ဘာ file လဲဆိုရင် style.css ဆိုတဲ့ file ကိုစောင့်လိုက်ဟုတ်ပြီနော်အဲ့တော့ဒီထဲမှာကျွန်တော်က CSS code တွေလာရေးမယ်အဲ့တော့ဒီကောင်ကိုကျွန်တော်က internet CSS ဆိုပြီးကျွန်တော်က comment ပေးထားပေးမယ်အဲ့တော့နောက်တစ်ခုကျွန်တော်က h3 တက်ရေးလိုက်မယ်ဒီ hde က external CSS ဟုတ်နော်အဲ့တော့ဒါဒီကျွန်တော် external CSS လာပြင်မဲ့ကောင်ပေါ့နော်အဲ့ဒီမှာမှကျွန်တော်တို့ကဒီထဲမှာပေါ့နော် h3 ကျွန်တော် h2 အပြင်မှာဖြစ်တဲ့အတွက် h3 လို့ရှိရင်သူ့ကိုလည်းခုနလိုပဲ color ပြင်မယ် color ကိုကျွန်တော်ကyellow ဆိုပြီးထားလိုက်sorry green ဆိုပြီးထားလိုက်မယ် green ဆိုပြီးထားလိုက်မယ်သူ background color ကိုကျွန်တော်ကred ဆိုပြီးထားလိုက်မယ် width ကိုကျွန်တော်က50% ပဲထားလိုက် okay ကျွန်တော်ကဒီမှာလာကြည့်လို့ရှိရင်ဒီမှာအလုံးမလို့သေးဘူးဟုတ်ပြီနော်ဘာလို့အလုံးမလို့သေးလဲဆိုလို့ရှိရင်ကျွန်တော် external CSS ဖြစ်တဲ့အတွက်ဒီ CSS file ကိုကျွန်တော်ကဒီ HTML file မှာကျွန်တော်ဘာလာလုပ်မလဲ link လာချိန်ပေးရအောင်ဟုတ်ပြီနော်အဲ့တော့ link ကဘယ်လိုချိန်လဲဆိုလို့ရှိရင်ကျွန်တော်ကဒီမှာ title ရဲ့အောက်နားလေးမှာကျွန်တော်က link link တက်နေတော့ရေးလို့ရတယ်ဒီမှာကျတော့ဒီ Visual Studio Code ရဲ့intelligence အရာပေါ့နော် intelligence ကြီးကသူကတော့ဒီလိုတန်းပေါ်ပြီးတယ် link res style sheet ပုံမှန်တချို့ test editor ဆိုလို့ရှိရင် type test CSS ပါတယ်ဒီမှာတော့မပါလဲရတယ်ကိစ္စတော့မရှိဘူးပါတော့ပိုကောင်းတာပေါ့နော်အဲ့တော့ HREF ဒီ HREF ဒီ link ချိန်ပုံချိန်နေပေါ့နော်ဒီ link ကိုကျွန်တော်ဒီ HTML link ကနေ HTML file နဲ့ CSS file ကို link လာချိန်ရမှာအဲ့တော့ link ချိန်ပုံချိန်နေတွေကျွန်တော် HTML သင်ခန်းစာမှာကျွန်တော်ပြောပြသွားတဲ့ image ချိန်တာတွေimage link ချိန်တာတွေHREF link ချိန်တာတွေကိုကျွန်တော်အသေးစိတ်ပြောပြသွားတယ်ဟုတ်ပြီနော်ဒီမှာတော့ကျွန်တော်အသေးစိတ်မပြောပြတော့ဘူးအဲ့တော့ဒီ CSS ဘယ်လိုချိန်မလဲဆိုလို့ရှိရင် style.css file ဒီဘယ်ထဲမှာရှိလဲဆိုရင် CSS folder ထဲမှာရှိတယ်အဲ့ဒီလက်ကြောင့်ကျွန်တော်တို့ဒီ CSS folder တွေက style.css ကိုကျွန်တော်ဒီ link လာချိန်ပေးရအဲ့ကြရင်သူဒီမှာပြောင်းသွားဟုတ်ပြီနော်အဲ့တော့ဒါတွေဒီအကုန်လုံးဒီကျွန်တော်ကCSS ကိုကျွန်တော်ကဘယ်လိုရေးလဲဆိုတဲ့အကြောင်းကိုပြောပြပါတယ်ရေးပုံရေးနေ3မျိုးရှိတယ်ပထမတစ်ခုဒီ inline CSS internet CSS external CSS ဟုတ်ပြီနော် inline CSS ကိုကျွန်တော်က element ထဲမှာattribute style attribute အနေနဲ့ဒါထည့်ပြီးတော့ရေးတယ် internet CSS ဒီ header အတွင်းထဲမှာ style တက်နဲ့လာပြီးတော့ထည့်ရေးတယ် external CSS ဒီကျွန်တော်အပြင်မှာနောက်ထပ် CSS file တစ်ခုစောက်ပြီးလို့ရှိရင် HTML ထဲမှာကျွန်တော်က link လာချိန်ပြီးတော့ပြန်ပြီးတော့ရေးတယ်ဟုတ်ပြီနော်အဲ့တော့တက်နိုင်သမျှဒီ link ရေးပုံနေ3ခုထဲမှာတက်နိုင်သမျှ external CSS နဲ့ပဲရေးပါဘာလို့လဲဆိုတော့ clean code ဖြစ်ပါတယ်ကျွန်တော်ဒီတော့မှာ HTML ထဲမှာ CSS လာရေးဒါတကြောင်နဲ့မလို့ဒီလောက်ပဲဖြစ်တာပါတော့ရေးပါများလာလို့ရှိရင်ကုတ်ရမ်းပွားမျိုးဖြစ်တယ်
တော့မြင်မလောက်ပေါ့နော်ကြည့်ရတာရှုပ်တယ်အဲ့တော့သူ CSS file သူ CSS code တွေကိုသူ CSS file ထဲမှာပဲတခါလေးရေးပြီးမှရင်းချိန်ပေါ့နော်တက်နိုင်တယ်များ external CSS နာမည်ရေးပါလို့ကြံပြပါတယ် okay အဲ့တော့ဒါဒီ CSS style 3မျိုးအကြောင်းပြောပြပါတာနောက်တစ်ခုဒီကျွန်တော် CSS letter အကြောင်းကျွန်တော်ရင်းပြောပြမယ်အဲ့တော့ကျွန်တော်ဘယ်လို letter ခန့်ခေါ်မလဲပေါ့နော်ကျွန်တော်ပြင်နေတဲ့ကောင်ဥပမာ H2 ကနှစ်ခုဖြစ်သွားတယ်ဆိုလို့ရှိရင်ကျွန်တော်ဘာပြဿနာတက်လဲဆိုတော့ H2 နှစ်ခု internet ကျွန်တော် CSS 2ဆိုပြီးကျွန်တော်ကဒီမှာထည့်ရေးတယ် okay အဲ့တော့အဲကြောင့်ရှင်ကျွန်တော်က H2 နှစ်ခုဒီလိုတူသွားမယ်ဒါပေမဲ့ကျွန်တော်ကဒီကောက်ကိုကျွန်တော်ကမတူချင်ဘူးကျွန်တော်တခြားအောင်သုံးချင်တယ်ဟုတ်ပြီနော်အဲ့တော့ဒီမှာ color ဒီအပြာရောင်ဒီမှာ color ကျွန်တော်အဝါရောင်သုံးမယ်ဒီမှာ background color အဝါရောင်ဒီမှာ background color အပြာသုံးမယ်အဲကြောင့်ရှင်ကျွန်တော်ဘယ်လိုသုံးမလဲဘယ်လိုခွဲမလဲဟုတ်ပြီနော်အဲကြောင့်ရှင်ကျွန်တော်ကတခြားခွဲလို့ရတဲ့အရာရှိသေးတယ်ဘာလဲဆိုရှင်ပထမဆုံး class နဲ့ထပ်ခွဲလို့ရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာ class ဆိုပဲကျွန်တော်နာမည်ပေးလိုက်မယ်အဲ့မှာကျွန်တော်က internet 2ဆိုပဲကျွန်တော်နာမည်ပေးလိုက်ဟုတ်ပြီနော်ပြီးလို့ရှိရင်ကျွန်တော်ဒီမှာပဲရေးပြတော့မယ် external ထဲမှာရေးပြမယ်အဲ့တော့ internet 2ဆိုတဲ့ကောင်ကြီးဘာလဲဆိုတော့ကျွန်တော် class ဖြစ်တဲ့အတွက် class data ကြီး dot ဟုတ်ပြီနော်အဲ့ဒါမမေ့ပါနဲ့ class data ကြီး dot ပြီးလို့ရှိရင်သူ့ရဲ့ int ကအနေနဲ့ internet 2ဆိုပဲကျွန်တော်ရိုက်လိုက်ပုံမှန်တိုင်းပဲပြီးရင်တွန်ခွင်းဖွင့်ပိတ်နဲ့လာမယ်အဲ့မှာကျွန်တော်ကသူ့ရဲ့ color ကိုကျွန်တော် yellow ထားမယ်သူ့ရဲ့ background color ကိုကျွန်တော် blue ထားမယ်အဲကြောင့်ရှင် run ကြည့်လိုက်ရင်သူကဒါမျိုးရောင်းမယ်ဖြစ်သွားတယ်ဟုတ်ပြီနော်ဒါပေမဲ့ width ဒီဘာလို့ဒီထဲမှာဝင်နေလဲဆိုလို့ရှိရင် H2 ကုတ်ဒီမှာဝင်နေတဲ့အတွက် width ကဒီမှာပါ affect ဖြစ်နေတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် width ကိုပါ change နေတယ်ဆိုလို့ရှိရင်ဒီမှာ width ကိုပါလာထည့်ရမယ် width 70ထားပါ75%ဆိုလို့ရှိရင်ဒါမျိုးဖြစ်သွားတယ် okay အဲ့တော့ပထမဆုံးဒီဒါဒီ class letter ဟုတ်ပြီနော်ကျွန်တော် class name နဲ့ slash line လောက်တာ slash line လောက်တာဗောနော် class name နဲ့လှမ်းပြင်တာအဲ့တော့နောက်တစ်ခုဒီဘာနဲ့ထပ်ပြင်လို့ရလဲဆိုလို့ရှိရင် id နဲ့လှမ်းပြင်လို့ရသေးတယ်အဲ့တော့ကျွန်တော်ကဒီမှာ h3 ထပ်ရေးမယ် h star နဲ့ css 3ဆိုပြီးကျွန်တော်ကထပ်ရေးမယ်ဒီတိုင်းပဲသူ့ကိုလည်းကျွန်တော်ကဒီကောင်ကိုပြောင်းပြန်ခုနလိုပဲပြောင်းပြန်အကာလာ change နေတယ်ဆိုလို့ရှိရင်သူ့ကိုကျွန်တော်က id လှမ်းပေးမယ်ဒီတက id နဲ့ပြင်မယ်ဟုတ်ပြီနော် id ကျွန်တော်က EHDERN ရဲ့ extra နဲ့2ဆိုပြီးကျွန်တော်ကပြင်လိုက်မယ်ဟုတ်ပြီနော် extra နဲ့2 extra နဲ့2လို့ပြင်လိုက်လို့ရှိရင်ပြီးလို့ရှိရင်ကျွန်တော်ဒီဘက်မှာလာပြီးရေးမယ်အဲ့တော့ဒီတစ်ခါဘာဖြစ်သွားလဲဆိုလို့ရှိရင် id ဒီ id selector ကျွန်တော်က hash မှတ်ထားရမယ် id class selector ဒီ.id selector ဒီ hash အဲ့မှာကျွန်တော် extra နဲ့2ဆိုပြီးကျွန်တော်ရေးမယ်ပြီးလို့ရှိရင်ကျွန်တော်က color ဟုတ်ပြီနော် color သူက green red ဟုတ်ပြီနော် color red ပြီးရင် sorry background color ဒီ green ဟုတ်ပြီနော်ပြီးကျွန်တော် width ကိုပါကျွန်တော်ချိန်ရတယ်100%ကျွန်တော်ပေးလိုက်မယ်ဒီမှာဒါမျိုးဖြစ်သွားပြီဟုတ်ပြီနော်အဲ့တော့ဒါဒီကျွန်တော်ကဘာနဲ့လဲဆိုလို့ရှိရင် id နဲ့ကျွန်တော်ကလှမ်းခေါ်တာအဲ့တော့ပြန်ပြီးတော့ပြောပြရရင်ကျွန်တော်ကရိုးရိုးတက် element ဆိုလို့ရှိရင်ကျွန်တော်ကဘာမှခေါ်ရမလို့ရှေ့မှာ selector ခံစရာမလိုဘူး h1 ဆို h1 h2 ဆို h2 တန်းရေးလိုက်ရောပဲ class ဆိုလို့ရှိရင်ကျွန်တော်ဘာပါလာလဲဆိုလို့ရှိရင်ဒီမှာ dot ပါလာဟုတ်ပြီနော်ကျွန်တော်ကဒီမှာထိတ်မှာကျွန်တော်ရေးပြမယ်ဒီမှာကျွန်တော်ကဒါဒီsorry ဒီကောင် CSS မှာ HTML မှာ common ပိတ်တာတွေကျွန်တော် HTML သင်ခန်းစာမှာတော့ပြောပြပါပြီဒီလိုလေးကျွန်တော်ကရေးတယ်ဟုတ်ပြီနော်ဒါဒီလိုမျိုးလေးရေးတယ် CSS မှာကျတော့ကျွန်တော်က slash star star slash ဟုတ်ပါနော်အဲ့တော့အဲ့ထဲမှာကျွန်တော်ရေးတယ်ဒါဒီကျွန်တော်က tab selector ဟုတ်ပြီနော်ပြီးလို့ရှိရင်ကျွန်တော်ဒါဒီ class selector ဒါဒီ id ဒီပေးနေမှာကျွန်တော် selector ဟုတ်ပြီနော်id ဆိုလို့ရှိရင်ကျွန်တော်က hash နဲ့ရေးတယ် class ဆိုလို့ရှိရင် dot နဲ့ရေးတယ်တက် name ဆိုလို့ရှိရင်ကျွန်တော်က h3 နဲ့ရေးတယ်ဟုတ်ပြီနော်အဲ့တော့တခုတည်းကတော့အဆင်ပြေတယ်ဟုတ်ပြီကျွန်တော် selector လမ်းခေါ်တာတခုတည်းဒီအဆင်ပြေတယ်
ဘာအဆင်မပြေဖြစ်နိုင်လဲဆိုလို့ရှိရင်ကျွန်တော် div တင်ငုံလာရင်ကျွန်တော်ပြောင်းနိုင်တယ်အဲ့တော့ div ကျွန်တော်ကဒီမှာ class နဲ့ကျွန်တော်က div class တခုရေးမယ် test ပေါ့နော် test ဆိုပြီးတော့ကျွန်တော်ရေးမယ်ပြီးလို့ရှိရင်ကျွန်တော် p တက်ရေးမယ် hello sorry ဟုတ်တယ်ဟုတ်ပြီနော်အဲ့တိုင်းပဲကျွန်တော်နောက်ထပ်တစ်ခု p တက်ထပ်ရေးမယ်ဟုတ်ပြီနော်နှစ်ခုအဲ့တော့ကျွန်တော်ကဒီမှာ p တက်နှစ်ခုရှိတယ်အဲ့ p တက်ကိုကျွန်တော်ဒီဘက်ကနေလှမ်းပြင်သူတို့ကိုကျွန်တော် background color ကျွန်တော်ကဒီကောင်လေးကျွန်တော်ထည့်လိုက်မယ် okay ကျွန်တော် color ဒီပေါ့နော်တခုလေးဆိုင်ပြီးပေါ့အဲ့ color ကြောင့်ကျွန်တော်ပြီးထပ်ပြောပြအောင်နော် okay အဲ့တော့ဒါဒီကျွန်တော် p တက်နှစ်ခုကျွန်တော်ရေးထားတာ okay တခုဒီကျွန်တော်ဘယ်ထဲမှာရှိလဲဆိုလို့ရှိရင် div ထဲမှာရှိပြီးတော့ div test class name ပေးထားတယ် div ထဲမှာရှိပြီးတော့နောက်တစ်ခုဒီကျွန်တော်ဒီတိုင်း play နော်အဲ့တော့ကျွန်တော်ကဒီ div ထဲမှာရှိတဲ့ကောင်ပဲ div ထဲမှာရှိတဲ့ကောင်ကိုကျွန်တော်မပြင်ချင်ဘူးဟုတ်ပြီနော်sorry div ထဲမှာရှိတဲ့ကောင်ပဲကျွန်တော်ပြင်ချင်တယ်အပြင်ကကောင်မပြင်ချင်ဘူးဟုတ်ပြီနော်အဲ့ဒီ condition ပေါ့နော်အဲ့ဒီအခြေအနေကျွန်တော်တို့ခုရောက်လာပြီဥမာdiv ထဲမှာရှိတဲ့ကောင်ဆိုဒီဘွားကောင်ပဲ effect ဖြစ်မှာအောက်ကောင် effect မဖြစ်ဘူး okay ခုနကကျွန်တော်ပြောထားတယ်class name တော့ပေးလိုက် okay ဒီမှာ p မှာ class name တော့ပေးလိုက်လို့ရတယ်တို့တော့မလောက်ပါနဲ့အပေါ်မှာကျွန်တော်တို့ဘာလဲဆို parent div ဟုတ်ထားတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် parent div နဲ့လမ်းခေါ်မယ်အဲ့တော့ parent div ဒီ test ထဲက p ဟုတ်ပြီနော် class test ထဲက p ကိုပဲပြင်မယ်အဲ့တော့ကျွန်တော်ဒီရှေ့မှာပြန်ရေးရမယ်ဆိုရင် class test ထဲက p ဆိုတော့ space ချ p နေရာလို့ရှိရင်အပေါ်ကကောင်မယ်ကျွန်တော်ပြင်သွားတယ်အောက်ကကောင်မပြင်တော့ဟုတ်ပြီနော် okay အဲ့တော့အောက်က p ကိုပဲပြင်နေတယ်ဆိုလို့ရှိရင်တော့ကျွန်တော်ကမတက်နိုင်ဘူးအဲ့ကြတော့ class တစ်ခုတော့ပေးရဟုတ်ပြီနော်အပေါ်ကကောင်ကျွန်တော်ကclass tab p ထဲမှာမပါတဲ့ကောင်ဆိုပြီးတော့ကျွန်တော်ကအဲ့ဒါတော့ပေးလို့တော့ရတယ်သို့ပေမဲ့လောလောဆယ်မတင်သေးဘူးအဲ့ဒီ select တက်သက်ရှိရယ် okay အဲ့တော့ကျွန်တော်ကဒီ p တက်ကိုကျွန်တော်ကဒီ p တက်တီးတက်လာပြင်တဲ့ selector တီးတက်ရှိတာအဲ့ဒါတောင်းမှကျွန်တော်တင်ပေးမယ်လောလောဆယ်ကတော့ကျွန်တော်ဒီတိုင်းလေးကျွန်တော်ကခေါ်လို့ရတယ်ဟုတ်ကဲ့ test တဲက p အဲ့မှာကျွန်တော်နောက်ထပ် parent တစ်ခုထပ်ဝင်လာလို့ရှိရင်လည်းကျွန်တော်ရတယ် div တော့ကျွန်တော် parent parent ဆိုပြီးကျွန်တော်ရေးလိုက်မယ်အကြောင်းရှင်လည်းကျွန်တော်ကဒီရှေ့မှာ .parent parent ဟုတ်ကဲ့နော် .parent နဲ့က test တဲက p ဆိုပြီးကျွန်တော်ကဒီလိုပြင်လို့ရတယ်ဟုတ်ပြီနော်ဒါဒီကျွန်တော်တို့ကCSS selector ပေါ့နော်ကျွန်တော် CSS လမ်းခေါ်နေတယ် element CSS ပြင်ဖို့အတွက် element ကို HTML element လမ်းခေါ်နေတယ်ကျွန်တော်ပြပြထားတာဒီမှာ Visual Studio Code ထဲမှာဆိုရင်ကျွန်တော်ကဒီမှာ overlay တင်လိုက်တာနဲ့ဘယ်ဘာဆိုပြီးတော့ကျွန်တော်ဒီခါလေးပြထားတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးကျွန်တော်လမ်းခေါ်လို့ရတယ်နောက်တစ်ခုဒီကျွန်တော်က class နှစ်ခုဟုတ်ပြီနော် class နှစ်ခုကျွန်တော်သုံးတာမျိုး condition မျိုးတွေရှိတတ်တယ်ဘယ်လို class နှစ်ခုလဲဆိုလို့ရှိရင်ကျွန်တော်ကဒီနှစ်ခုကိုကျွန်တော်ခွဲလိုက်ဟုတ်ပြီနော်အဲ့တော့ဘယ်လိုခွဲမလဲဆိုလို့ရှိရင်ကျွန်တော်ကဒါ test ဆိုလို့ရှိရင်ကျွန်တော်ဒီကောင်ထားမယ်ပြီးလို့ရှိရင်ကျွန်တော်ကဒီမှာကျွန်တော် background ဆိုပြီးတော့ကျွန်တော် class တစ်ခုခွဲမယ်နောက်တစ် class တစ်ခုထပ်ရေးကျွန်တော်ရှိရင်ကျွန်တော်က space background background ဒါဒီကျွန်တော်က class နှစ်ခု test class ရယ် background class ရယ်နှစ်ခုသုံးထားတယ်နောက်တစ်ခုထပ်ထည့်ခြင်း space ခံနောက်ထပ် class နေတစ်ခုရေးပေါ့နော်အဲ့တော့ background class အဲ့တော့ဒီတိုင်းပဲသူလဲ parent တွေက .background ပြီးကျွန်တော်ကအဲ့မှာခုနက background color ကိုကျွန်တော်ချိန်ရောက်ရှင်ဒူတရားမျိုးလုပ်တယ်ဟုတ်ပြီနော်ဒီကကျွန်တော် background color ကိုကျွန်တော်ကမပါဘူး comment ပေးထားလို့ရှင်အဲ့ background color လုံးမလုပ်ဘူးကျွန်တော်က text color ပဲလုပ်ဟုတ်ပြီနော်ဒါဒီကျွန်တော်က class ခွဲရေးနေပေါ့နော်ကျွန်တော်ဘယ်လို class ကိုဘယ်လိုခွဲရေးသွားမလဲဆိုတဲ့အကြောင်းကိုကျွန်တော်ပြောပြပါတယ်အဲ့တော့ဒီ video ကတော့ဒီလောက်ပါပဲအဲ့တော့နောက် video မှာလည်းကျွန်တော်ကနောက် video မှာကျွန်တော်ကဒီ background အကြောင်းကိုပြောပြပါမယ်ပြီးလို့ရှိရင် width အကြောင်းကိုပြောပြပါမယ်အဲ့တော့အားလုံးကျေးဇူးများတင်ပါတယ်ဒါကတော့ HTML sorry CSS course ရဲ့ပထမဆုံး introduction video လေးပါအားလုံးကျေးဇူးများတင်ပါတယ် web development channel ပါ